Viber ကနေပြီးတော့ကိုယ့်ရဲ့ customer account တွေကိုစာပို့လို့ရတယ်။Viber message ပို့လို့ရပါတယ်။ကျွန်တော် chatbot ကျွန်တော် SMS ပို့လို့မျိုးပဲဗျာ။ Viber မှာတောင်းဆိုပြီးတော့သူတို့စီမှာသွားရေးစာပို့လိုက်ရမျိုး၊ကြော်ကြိုင်းပို့လိုက်ရမျိုး။အဲ့လိုမျိုးပို့လို့ရတယ်။ဆိုတော့အဲ့ဒီခါတွေကပြောမယ်ဆိုလို့ရှိရင် Viber နဲ့ time check လို့ရတယ်ပြီးတော့ကျွန်တော်တို့ level up မှာလည်းလုပ်ပေးရပါတော့သူတို့ဆိုလို့ရှိရင်လည်းသူကတလကိုအနည်းဆုံးပဏ္ဏဆောင်ပို့ရမယ်ဆိုတော့ကျွန်တော်တို့2000လောက်မသိစားဆောင်ရင်မှတ်မိရောသိချာတော့ဆိုတော့အဲ့ဒီဘယ်လိုခေါ်မလဲ minimum requirement ရှိရပါတော့မန်နွေဦးမောင်မေးထားတာပါမင်းကလေးကိုတင်တာပဲသူက Viber ကနေတဲ့ boost လုပ်မယ် boosting လုပ်မယ်ဆိုရလားကိုရက်ရတယ်ဆိုရင်ဘယ်လိုမျိုးလေးလုပ်ရမလဲဆိုတာလေးပြောပြပေးပါဆိုတော့ okay sorry Viber က boost လုပ်တော့ရတယ်မရဘူးတော့မဟုတ်ဘူးViber ကဥမာ angle ad ဆို angle ဆိုတာဖုန်းချလိုက်တယ်ဆိုလို့ရှိရင် Viber ဖုန်းဆက်နေတာချတယ်ဆိုလို့ရှိရင်နောက်ဆုံးမှတောင်းညာပေါ်လာတဲ့ဟာတွေအဲ့ကြာလေးပေါ့နော်အဲ့လိုမျိုးနေရာမျိုးမှာဆိုကြောင်ကြောင်လို့ရတယ်minimum ကျွန်တော်သိတဲ့လောက် so far ကျွန်တော်သိတဲ့လောက်က minimum တစ်လောက်ကိုအနည်းဆုံးဒေါ်လာ500ဒါ5000လာမသိတော့ပါတယ်ဆိုတော့ immediate ဈေးကြီးရယ်ဆိုတော့ကြာလို့လေဟိုကျွန်တော်ကတော့ Viber Ads ရောသိပြီးတော့အမပေးဘူးဟိုနောက်တစ်ပိုင်းကကြတော့ဘာလုပ်လို့ရလဲဆိုတော့ Viber ကနေပြီးတော့ကိုယ့်ရဲ့ customer account တွေကို support လို့ရတယ်Viber message ပို့ရပါတယ်ကျွန်တော် chatbot ကျွန်တော် SMS ပို့လို့မျိုးပဲဗျာ Viber မှာတောင်းဆိုပြီးတော့သူတို့စီမှာသွားရေးစာပို့လိုက်ရတဲ့ဟာမျိုးတော်ကြာကြီးပို့လိုက်ရတဲ့ဟာမျိုးအဲ့လိုအဲ့လိုမျိုးပို့လို့ရတယ်ဆိုတော့အဲ့ဒီခါတွေကပြောမယ်ဆိုလို့ရှိရင် Viber နဲ့ time check လို့ရတယ်ပြီးတော့ကျတော့ကျွန်တော်တို့ level up မှာလည်းလုပ်ပေးရပါတော့သူတို့ဆိုလို့ရှိရင်လည်းသူကတလကိုအနည်းဆုံးပဏ္ဏဆောင်ပို့ရမယ်ဆိုတော့ကျွန်တော်တို့2000လောက်မသိစားဆောင်ရင်မှတ်မိရောသိချာတော့ဆိုတော့အဲ့ဒီဘယ်လိုခေါ်မလဲminimum requirement ရှိရပါတော့ဆိုတော့အဲ့ဒီ minimum requirement ကိုထည့်ရဆိုတော့မှပဲလေကျွန်တော်သုံးမယ်ဆိုတော့ကျွန်တော်ပုံစံပြပေါ့လေမဟုတ်ရင်ကကျွန်တော်တော်တော်ကြီးကို fiber ကြောင်ညာရစစ်ကြည့်ရစစ်ကြည့်ရလို့ပြောမှာပေါ့လေနော်အဲ့တော့ဟိုလုံးချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ level up မှာအဲ့ဒီ fiber ads ကိုကျွန်တော်လုပ်ပေးပါတယ်အဲ့တော့တခုဆိုလို့ရှိရင် level up page ရပါတော့ကျွန်တော်ညာဝင်တာပါပတ်တော့ဖြစ်ပါတယ်